နေပြည်တော်ဇေယျသီရိမြို့နယ်ရေစင်းရှိစိုက်ပျိုးပညာပေးရေးနဲ့ကျေးလက်ဒေသဖွံ့ဖြိုးရေးတင်နန်းကျောင်း AERD-TC ခန်းမမှာ103ကြိမ်မြောက်တောင်သူနည်းပညာဆွေးနွေးပွဲကိုကျင်းပရာတောင်သူနည်းပညာဆွေးနွေးပွဲမှာရုရှားဖက်ဒရေးရှင်းနိုင်ငံမော်စကိုမြို့မှာအနာဂတ်နည်းပညာဆွေးနွေးပွဲတက်ရောက်နေတဲ့စိုက်ပျိုးရေးမွေးမြူရေးနှင့်ဆည်မြောင်းဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာတင်ထွတ်ကအွန်လိုင်းမှတဆင့်အမှာစကားပြောကြားရမှာရေရှည်တည်တံ့သောစိုက်ပျိုးရေးအတွက်သီးနှံသစ်တောရောနှောစိုက်ပျိုးခြင်း၏အခန်းကဏ္ဍဟာလွန်စွာမှအရေးကြီးကြောင်းမြန်မာနိုင်ငံမှာသီးနှံသစ်တောရောနှောစိုက်ခြင်းနည်းစနစ်ဟာရေရှည်ဆောင်ရွက်သွားရမယ့်နည်းစနစ်ဖြစ်ပါကြောင်းစိုက်ပျိုးသူတောင်သူများစိုက်ပျိုးရေးသုတေသနပညာရှင်များစိုက်ပျိုးရေးနည်းပညာပြန့်ပွားရေးပညာရှင်များအားလုံးချိတ်ဆက်မှုကောင်းကောင်းနဲ့သီးနှံပုံစံများပြောင်းလဲစိုက်ပျိုးခြင်းဖြင့်သီးလက်သီးတဲ့စိုက်ပျိုးတဲ့စနစ်ကိုထိရောက်စွာအကောင့်ထဲပေါ်ဆောင်ရွက်ဖို့လိုအပ်ကြောင်းပတ်ဝန်းကျင်ကေဟာစနစ်ရေရှည်တည်တံ့ခိုင်မြဲစေဖို့အတွက်ပြားပဒုံလိပ်ပြာအစရှိတဲ့ဝိမုံကူတဲ့သတ္တဝါများအားလုံးကောင်းစွာရှင်သန်နိုင်ရေးအတွက်သီးနှံသစ်တောရောနှောစိုက်ခင်းများတည်ထောင်စိုက်ပျိုးဖို့လိုအပ်ကြောင်းပြောကြားပါတယ်ဆက်လက်ပြီးရေစင်းစိုက်ပျိုးရေးတက္ကသိုလ်မှတာဝန်ရှိသူများကခေါင်းစဉ်အသီးသီးဖြင့်ဆွေးနွေးခဲ့ကြပြီးအဆိုပါဆွေးနွေးချက်များပေါ်ပညာရှင်များကဖြည့်ဆွတ်ဆွေးနွေးခဲ့ပြီးတက်ရောက်လာကြသူများရဲ့မေးမြန်းချက်များပေါ်သက်ဆိုင်ရာပညာရှင်များကအသေးစိတ်ရှင်းလင်းဖြေကြားခဲ့ကြောင်းသိရှိရပါတယ်ရှင်။